မင်္ဂလာပါရှင်ကျမတော့ဝန်ဒီပါ DVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးမှာပါတရာဦးလေစိတ်ကိုအဓိကပြစ်မှတ်ထဲမှာထည့်သွင်းသတ်မှတ်ထားတယ်လို့ငမကြီးရဲစခန်းကိုသိမ်းယူခဲ့ကြတဲ့ PDF ပူပေါင်းအဖွဲ့တွေကပြောဆိုလိုက်ပါတယ်သုတချမ်းသာသတင်းပေးပို့ထားတာပါရှင်မန္တလေးတိုင်းတရာဦးခရိုင်ငန်းစုံမြို့နယ်ထဲကငမကြီးရဲစခန်းကို PDF ပူပေါင်းအဖွဲ့တွေကဩဂတ်19ရက်နေ့မနက်အစောပိုင်းမှာတိုက်ခိုက်သိမ်းယူခဲ့တာပါသိမ်းပြီးနောက်လုံခြုံရေးရချက်ချင်းပြန်လည်ဆုတ်ခွာခဲ့ပြီးစစ်ကောင်စီတက်တက်ကြီးတယောက်နဲ့ဒုတက်တက်တယောက်ရဲတပ်သား9ယောက်နဲ့အမျိုးသမီးတုံမှန်2ယောက်ကိုဖမ်းဆီးနိုင်ခဲ့တယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကသတင်းထုတ်ပြန်ပါတယ်။မန္တလေးတိုင်းနဲ့နယ်မြေချင်းစစ်ဆက်နေတဲ့စကိုင်းတိုင်းက PDF အဖွဲ့တွေကပါပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပြီးအနောက်မြောက်တိုင်းစစ်ဒေသချင်းစကိုင်းမကွေးကပြည်သူတွေကိုဒုက္ခပေးနေတဲ့တရဦးလေစိတ်ကိုတိုက်ခိုက်ဖို့အထိရွေထားတယ်လို့ CDSOM တာဝန်ရှိသူကပြောပါတယ်။တရဦးကတော့သူတို့ကလေစိတ်ဆိုကြအများစုကတော့လေနေပါလေအဲ့ရအစင်းတက်လို့ပြီးဘုံကျဲတာတွေဖြစ်တာကိုလုံးတဲ့နေရာဆိုတော့ကျအဲ့ဒီနေရာတော့အခုအဓိကပြင့်မထဲတော့ပါတယ်ဗျခုဖို့တိုက်ခိုက်ရတဲ့ရေပေါ်ကျတော့သခိုင်းတိုင်းကလည်းကျွန်တော်တို့ဒီစီရီလှုပ်ရှားမှုကလည်းဟိုငြိမ်နေတယ်လို့တော့ထင်စရာတော့ရှိတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ရှိတဲ့အင်အားနဲ့ကျွန်တော်တို့လုံနိုင်တဲ့လောက်ကိုခြေစမ်းလုံးလုံးနဲ့လုံနေရပေါ့ကိုယ်တိုင်းနဲ့မှမဟုတ်ဘယ်တိုင်းနဲ့ပဲဖြစ်ဖြစ်လုံးလို့ရတဲ့နေရာကိုတော့ရသလိုတော့လုံနေတာအခုအများကြီးဆိုလို့ရှိရင်လည်းဒါဘေးမှာဆိုရင်လည်းစုံလာပြူရွာရှိတယ်ပေါ့နော်ပြီးလို့ရှိရင်ခြေတက်စခန်းလည်းရှိတယ်သမိတ်ခုံပေါ့နော်တရက်ဦးနဲ့လည်းနီးတယ်ပေါ့ဒါမျိုးနေရာတွေကျွန်တော်တို့ကလုံနိုင်တဲ့ဆိုတဲ့နေရာအဲ့ဘက်ခြမ်းမှာတော်တော်ထိုးဖောက်နိုင်ဖို့တော့အင်အားပြည့်ရည်ဖြစ်လာပြီပေါ့ဗျာလက်မြေကနေစခန်းသဘောမျိုးပေါ့သူကအများကြီးဆိုတာကမျိုးအဆင်လည်းမရှိဘူးရွာအဆင်လည်းမကောက်ဘူးတိုက်ခိုက်နေတဲ့အချိန်တွင်းဒေချောင်းတိုက်ခိုက်မှုလည်းသုံးချိန်ပေါ့နော်ပြီးလို့ရှိရင်ရေနက်စိတ်ချမ်းကလည်းတောက်လျှောက်ပြစ်ကူပေးနေရပြီးစုံလာလည်းတောက်လျှောက်ပြစ်ကူပေးနေတယ်ဒီလိုမျိုးသုံးနေရာမှာတောက်လျှောက်ပြစ်ကူပေးနေတဲ့ကြားကနေခံပိနေတဲ့အချိန်ကြောက်အောင်လုပ်ခဲ့ရတာဂျွန်လ25ရက်နေ့မှာစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်ဒုတိယပိုင်းနဲ့အတူမန္တလေးတိုင်းထဲမှာလည်း PDF တွေကထိုးစစ်ဆင်တိုက်ခိုက်တာတွေဇက်တိုက်ပြုလုပ်ခဲ့ပြီးစင်ကူမြို့နယ်မိုးကုံမြို့တွေကိုသိမ်းယူနိုင်ခဲ့တဲ့အပြင်မတရားမြို့နယ်နဲ့တပိတ်ကျင်းမြို့နယ်တွေကစစ်ကောင်စီစခန်းအများစုကိုလည်းသိမ်းယူနိုင်ခဲ့ပါတယ်။မန္တလေး PDF ကရှမ်းမန်းစစ်ဆင်ရေးအဓိကကြီးမန်းချက်80ရာခိုင်နှုန်းအထိပေါင်းမြောက်အောင်မြင်ထားပြီလို့ကြေညာချက်ထုတ်ပြန်ထားပြီးစစ်ကောင်စီကိုဆက်လက်ဖိအားပေးတိုက်ခိုက်နေတာပါ။မန္တလေးမြို့မှာဒီနေ့ကတော့ဒီလိုလည်းသူတို့ကလည်းစစ်ကောင်စီကတော့ပြင်ဆင်ပြီးကြပြီ။မင်းတို့ဘက်လည်းလုံးဝဒီကောင်တွေတိတ်တိတ်တင်းသွားပြီလေ။မင်းလေးမျိုးပေါ်မှာရှိတဲ့ဒီတပ်ကန်နေပြီးတော့ရက်ွက်ရုံးနေပေါ့။နောက်သူတို့ရှောင်းစင်ရဲ့ထိုင်ချရတဲ့နေရာတွေပေါ့။အဲ့လိုနေရာတွေမှာဒီကောင်တွေတန်စီပန်းကြက်တွေရှိရလေ။အထက်တဲပြီးတော့တန်စီပန်းကြက်တွေကားလမောင်းချပြီးတော့တစ်ဖက်ပိတ်ပြီးတစ်ဖက်မူလီမူကောက်လောက်ထားတယ်။ပြီးတော့အရှင်ရှော့ကုန်းပါနာတွေပြင်လောက်လာတာရှိတယ်။ဗယ်ဒီကိတ်ချတာတွေရှိတယ်။အဲ့လိုဝါတွေကတော့နေရာနှက်ဖြစ်နေပါပဲ။တစ်တုံညာနှစ်ခွန်ရဲ့ဒုတိယကြော့ပတ်တူပေါ့နော်။ကျမ်းမစစ်စင်ရေးဆိုတဲ့ဟာတွေအကုန်လုံးကဒီမန်းကြက်ကအောင်မြင်ပြီးကျော်လွန်သွားပြီဗျ။စကားစားကလည်းတော်တော်လန့်။တော်တော်ဟိုကြောင့်လည်းကြာဖြစ်နေတာ။သူတို့ကြောင့်လည်းနိုင်ရင်ပူကြစုံမှုလေးပေါ့မြန်မာကြီးရဲ့စခန်းကိုမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM မန္တလေးခရိုင်တပ်ရင်းကတောင်ရိုးအဖွဲ့မြင်းကြံဟီရို Black Tiger ငန်းနတ်အဖွဲ့ငန်းစုံပါကာဖာတို့ကပူးပေါင်းတိုက်ခိုက်ခဲ့တာကြောင့်ငန်းစုံမျိုးပတ်ပတ်လည်မှာစစ်ကောင်စီကအင်အားတုံ့ပြန်ချထားတာတွေပြုလုပ်နေပါတယ်မန္တလေးတိုင်းထဲမှာတိုက်ပွဲတွေဇက်တိုက်ရှုံးနေနေတာကြောင့်စစ်ကောင်ဆောင်ကဇူလိုင်လဆန်ပိုင်းကမှအလဲပိုင်းတိုင်းစစ်ဌာနချုပ်လပခတိုင်မှုအဖြစ်ခန့်အပ်ခဲ့တဲ့ဗိုလ်ချုပ်အောင်ခိုင်ဝင်းကိုဩဂတ်16ရက်နေ့မှာရာထူးကအနာပေးပြီးဗိုလ်ချုပ်ကျော်ကိုထိုက်ကိုတိုင်မှုအသည့်အဖြစ်ခန့်အပ်ထားပါတယ်ကျွန်တော်သုတချန်သာပါမန္တလေးတိုင်းတရာဦးမြို့နယ်ကစစ်ကောင်စီတပ်ရဲ့တရာဦးလေကျောင်းရန်ကာကွယ်ရေးတပ်စခန်းကိုဩဂတ်လ20ရက်နေ့ညနေပိုင်းကသိမ်းပိုက်ရရှိရလို့နထိုးကြီး People Defense Force အဖွဲ့ကပြောပါရယ်တရေအရအခုစခန်းမှာအင်အား20ဝန်းကျင်ရှိရလို့သိရပေမဲ့ PDF တပ်ဖွဲ့ဝင်တွေဝင်ရောက်လာချိန်မှာစခန်းမှာရှိရသူတွေအားလုံးထွက်ပြေးသွားတာကြောင့်မတိုက်လိုက်ရပဲစခန်းသိမ်းနိုင်ခဲ့ရလို့နထိုးကြီး People Defense Force ရဲ့တာဝန်ခံတဦးက DVV ကိုပြောပါရယ်သိမ်းပိုက်ရရှိရတရာဦးလေကျောင်းရန်ကာကွယ်ရေးတပ်စခန်းကနေခဲယမ်းတချို့သိမ်းဆည်းရမိခဲ့ပြီးစခန်းကိုလည်းမီးရှို့ဖျက်ဆီးခဲ့ရလို့ဆိုပါရယ်တရာဦးလေကျောင်းရံကာကွယ်ရေးတပ်စခန်းကနေတင်းဆဲရရှိရဲ့လက်နက်ခဲယမ်းတွေကိုစီရင်ပြုစုပြီးမှထုတ်ပြန်ပေးလို့ပြန်ကြားရေးတာဝန်ခံကပြောပါရယ်ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတွေကဩဂတ်လ10ရက်နေ့ကနေစတင်ပြီးနထိုးကြီးမြင်းကြံနဲ့တောင်သာမြို့နယ်တွေမှာမြင်းကြံခရိုင်အထူးစစ်စင်ရဲ့အဖြစ်နဲ့ထိုးစစ်ဆင်ပြီးတိုက်ပွဲပေါ်ဆောင်တွေကအခုတိုက်ခိုက်မှုမှာလည်း PDF ပူးပေါင်းအဖွဲ့တွေကပူးပေါင်းသိမ်းယူနိုင်ခဲ့တယ်လို့သိရပါရယ်လက်ရှိစစ်စင်ရေးကာလအတွင်းပြည်သူတွေအနေနဲ့မြင်းကြံနထိုးကြီးတောင်သာကားလမ်းပိုင်းတွေကိုဖျက်ဆီးသွားလာတာတွေမပြုတ်လောက်ကြဖို့မြစ်တရက်ခန့်ထားတယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံမှာမြေကြီးရေရှမ်းမှုတွေကြောင့်မြို့ရွာတွေရင်းနှီးမြုပ်ခဲ့ပြီးလူပေါင်း၄သိန်းနီးပါးရေပေးသင့်ခဲ့တယ်လို့ကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးယူ UNOCHA ကထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့လတွေကလည်းအေယာဝတီချင်းတွင်စစ်တောင်းနဲ့တန်လွေမြစ်ကမ်းတစ်လျှောက်ကမြို့ရွာတွေမှာရေကြီးရေရှမ်းခဲ့တာဖြစ်ပြီးလက်ရှိအချိန်ထိဒေသခံတချို့စိုးရိမ်ရေမှတ်ကြော်လွန်ရေကြီးနေစေဖြစ်ပါတယ်။ရေကြီးမှုကြောင့်ကုန်းလမ်းတွေနဲ့မြေထားလမ်းတွေအပါအဝင်အရေးပါတဲ့အခြေခံအဆောက်အအုံတွေပျက်စီးခဲ့ကြောင်းနဲ့က
ောက်ဘဲတီးနဲ့စိုက်ခင်းနေရင်းနှမြုပ်ခဲ့တဲ့အတွက်သာဝင်နေရင်းနဲ့အစားအစာဖို့လုံရေးကိုပါချိန်ချောက်လာတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်။မိုးအဆက်မပြတ်ရွာသွန်းမှုရေကြီးနှမြုပ်မှုတွေနဲ့ပုံမကျဲပြင့်လာတဲ့စီးရေးပဋိပက္ခတွေကြောင့်မြန်မာနိုင်ငံရဲ့အကြက်တဲဟာပုံမနဲ့နေလာခဲ့ပြီးနေရဲဆွန့်ခွာနေရမှုတွေလည်းပုံမမြင့်တက်လာစေတယ်လို့ကုလသမဂ္ဂအေဂျင်စီအိုချာကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဂျွန်လကုန်ကနေစပြီးမုတ်တုံမှုအဆက်မပြတ်ရွာသွန်းမှုနဲ့မြေကြီးရှက်မှုတွေကြောင့်တိုက်ပွဲတွေဖြစ်ပွားရာစကိုင်းတိုင်းအထက်ပိုင်းဒေသတွေအပါအဝင်နိုင်ငံတော်လူပေါင်း 3.3 သန်းလောက်ဟာနေရဲဆွန့်ခွာနေထိုင်ခဲ့ရပါတယ်ရှင်။ UVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်တီပါ။